Space black bono, space green hobo, space black, total lego made, bloody male solution, general bony, the bama, be a tabby time bono, I remember the chat GG light, the paga solution, or iPhone, the 13 pro yet, space gray bono, the paga or iPhone 14 pro yet, space black, I must change the dino, bloody maybe or bloody qualis ra, I must the alim bono, general's guard, coop heavy biogenaga, a bimaga, general mori one near the job. Dynamic island and Pedora, one of Naupama's Russian or camera bang out to all Ligo, Povido, Gilara, or Duyare. As I know, to Lauberu team, Medigari, Shinji, Jamaro, Fooding Pro, camera bang out to all you, Gila, or Duyare. So, camera bang ya and a view beer on nine, one of. So, Divoma, Blue Pillars, or a ship got Dynamic Island Ale, Nanelli Gide, and Naupaka camera bang ya, Nanelli Gides, or D Fooding Pro, Camelu, Drogaro. မနိုင်ပြောမယ်ဆိုရင်တော့အဲ့လိုမျိုးနည်းနည်းဘီယူပြဖြစ်နေဆိုတဲ့အတိုင်းတော့နည်းနည်းခံစားရလိမ့်မယ်ဒါပေမဲ့ဒီ14 Pro Max ကိုင်မဲ့လူဆိုလို့ရှိရင်တော့သူ့ ကျွန်တော်အမြင်မှာတော်တော်လေးကိုလှတယ်။သူကမဲလို့ရသမျှနေရာအကုန်လုံးလိုက်ပြီးတော့မဲပေးထားတယ်။ဘေးပေါင်နေရာစတော်တော်လေးကိုမဲပေးထားတာကိုတွေ့ရတယ်ပေါ့နော်။အခုဆိုလို့ရှိရင်တော့ဒီမှာပုံနဲ့မှမြင်ရမယ်ထင်တယ်။ဘယ်လိုမျိုးဖြစ်သွားမှာလဲ။တော်တော်လေးကိုမဲတယ်။ဘယ်ထက်မှကိုင်းရတာတော်တော်လေးကိုမိုက်တယ်။စပေးဘလက်ကကျွန်တော်အမြင်မှာတော်တော်လေးကိုလှတယ်။သူကမဲလို့ရသမျှနေရာအကုန်လုံးလိုက်ပြီ
ပတ်သက်ပြီးတော့တည်ကျင်တာလေးဘာညာရှိရဆိုလို့ရှိရင်လည်းအောက်က comment မှာကျွန်တော်တို့လာရောက်မေးမြန်းတော့လို့ရပါတယ်ကျွန်တော်ဘက်ကနေပြီးတော့ပြန်ပြီးတော့ဖြေပေးမှာပေါ့နော်ဒီနေ့ဗီဒီယိုလေးကျန်နေတဲ့ဆိုလို့ရှိရင်တော့ like and subscribe button နဲ့နှိပ်ပြီးတော့ကူညီပေးတော့လို့ရပါတယ်အော်ပြီးတော့ကျွန်တော်တခုပြောချင်ခဲ့တာသူ့ရဲ့ AOD ပေါ့နော် always on display တော်တော်လေးမိုက်တယ်ဟိုကျွန်တော်တို့ဒီဗီဒီယိုတွေဓာတ်ပုံတွေထဲမှာတွေ့တဲ့ AOD ထက်တော်တော်လေးကိုပိုမိုက်တယ်ပြီးတော့သူ့ရဲ့ဒီ AOD brightness ကတော်တော်လေးကျန်းတယ်ဆိုတော့တော်တော်လေးကိုလင်းတယ်ဗျာဖုန်းအဲ့လိုမျိုးပိတ်လိုက်လို့ရှင်တော့မှသူ့ရဲ့ AOD လင်းနေတာကြီးကအရင်သိတာပါနော်တော်တော်လေးမိုက်တယ်ကျွန်တော်ကတော့ဒီ14 Pro လေးကိုလက်ထဲမှာနည်းနည်းလေးကင်ကြည့်ပြီးသွားတဲ့အချိန်မှာတော့တော်တော်လေးသဘောကျတယ်ဆိုတော့ထပ်ပြီးတော့အသေးစိတ်ဆမ်းမယ်ပြီးရင် full review တစ်ခုနဲ့အမြန်ဆုံးပြန်လာခဲ့မယ်လို့ပြောနေတယ်ပဲနောက်ထပ်ဗီဒီယိုတစ်ခုကြောင့်မှပြန်လည်ဆုံလို့ရပါမယ်အားလုံးကိုကျေးဇူးများတင်ပါတယ်